မကြာတဲ့ကာလမှာရီမန်းချက်တွေအကောင့်ထဲပေါ်ဖြစ်ထွန်းလာမယ်လို့ယုံကြည်ကြောင်း CRPH ထုတ်ပြန်လိုက်တဲ့သတင်းနဲ့အတူစစ်ကောင်စီပြုတ်ကျသည့်အထိတော်လှန်ရေးအင်အားစုများနဲ့အတူလက်တွဲညီညီတိုက်ထုတ်ရေးကရင်နှစ်တစ်ကူးနေသူ UNG တဝန်လွှာပို့လိုက်တဲ့သတင်းတွေနဲ့ပါတင်ဆက်ပေးခြင်းပါတယ်မကြာတဲ့အနာဂတ်ကာလမှာအားလုံးရဲ့ရီမန်းချက်တွေလက်တွဲကျစွာအကောင့်ထဲပေါ်ဖြစ်ထွန်းလာတော့မယ်လို့ယုံကြည်ကြောင်း CRPH ကကရင်အမျိုးသားနှစ်တစ်ကူးနေတတူညရံလွှာမှာပြောဆိုထားချက်အရာသိရပါတယ်ခေအဆက်ဆက်တာမကအခုຫນွေဥတော်လန်ရေးမှာကရင်တိုင်းရင်းသားအားလုံးဟာတမိုင်းပေးတာတူညရံတွေကိုကြာရခန်းကဏ္ဍတွေမှာခြေပုံစွာပါဝင်ထမ်းဆောင်နေတဲ့အတွက်ဝမ်းမြောက်ဂုဏ်ယူကြောင်းဆိုထားပါတယ်ຫນွေဥတော်လန်ရေးကနေဖြစ်ပေါ်လာတဲ့အောင်မြင်မှုမှတ်တမ်းတွေကတိုင်းရင်းသားပြည်သူအားလုံးနဲ့တော်လန်ရေးအင်အားစုအသီးသီးရဲ့စူးစမ်းမှုအကျိုးရလဒ်တွေအနေနဲ့ထဲဝါစွာတမိုင်းဝင်ကပိတင်မဲ့မှတ်ချက်တွေဖြစ်တယ်လို့ဖော်ပြထားပါတယ်တော်လန်ရေးအောင်ပွဲအဆက်ဆက်ကိုဖော်ဆောင်နေတဲ့ကရင်ကောင်းဆောင်ကြီးတွေနဲ့သူရဲကောင်းအပေါင်းတို့ရဲ့စွမ်းရည်တတိတွေနဲ့ယင်းဤပေးဆက်တာတွေအတွက်လည်းဂုံပြူဥညွတ်ကြောင်းရေးသားထားပါတယ်စစ်အာဏာရှင်စနစ်အလုံးစုံကင်းစင်တဲ့အနာဂတ် Federal Democracy နိုင်ငံတော်ကြီးကိုအမြန်ဆုံးတည်ဆောက်သွားနိုင်ဖို့အတွက်ကရင်တိုင်းရင်းသားတွေအပါအဝင်ညီနောင်တိုင်းရင်းသားတွေနဲ့အတူတွဲလက်ညီစွာကြိုးပမ်းသွားမယ်လို့တဝန်လွှာမှာတနိထံပြုပြောဆိုထားချက်အရာသိရပါတယ်စစ်ကောင်စီပြုတ်ကျသည့်အထိတော်လန်ရေးအင်အားစုများနှင့်အတူလက်တွဲညီညီတိုက်ထုတ်ရေးကရင်နှစ်တစ်ကူးနေသူ UNG တဝန်လွှာပို့တနိုင်ငံလုံးမှတော်လန်ရေးအင်အားစုများနှင့်အတူအကြမ်းဖက်စစ်အုပ်စုကိုပြိုလဲသည့်အထိလက်တွဲညီညီတိုက်ထုတ်ကဒန်းတူညီများမှုနှင့်ကိုပိုင်ပြဌာန်းခွင့်အပြည့်အဝရှိသည့် Federal Democracy နိုင်ငံတော်တည်ထူထောင်နိုင်ရေးဆန္ဒပြုကြောင်းအမျိုးသားညီညွတ်ရေးအစိုးရ UNG ကကရင်နှစ်တစ်ခုနှင့်ခန္ဓာတို့တတူညံလွာပေးဖို့သည်ယနေ့ဇန်နဝါရီလ17ရက်နေ့တွင်ကြာရောက်သည့်ကရင်နှစ်တစ်ခုနှင့်အတွက်တဝန်လွာတွင် UNG ကအထက်ပါအတိုင်းဖော်ပြထားခြင်းဖြစ်သည်ယခုနှစ်တစ်သည့်တန်းတူရေးနှင့်ကိုပိုင်ပြဌာန်းခွင့်အပြည့်အဝရှိသည့်ကရင်ပြည်ကိုအစပြုထူထောင်နိုင်သည့်မင်္ဂလာနှစ်တစ်ဖြစ်ပြီးကရင်တိုင်းရင်းသားတို့၏လူမျိုးကုန်ဇာတိကုန်ကိုမြင့်တင်နိုင်ကြပါစေရန်ဆန္ဒပြုကြောင်းလည်းတဝန်လွာ၌ဖော်ပြထားသည်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှစ၍အကြမ်းဖက်စစ်အုပ်စု၏မတရားအာဏာသိမ်းယူရန်ကြိုးပမ်းမှုနောက်ပိုင်းတိုင်းရင်းသားအလုံး၏မူလဘူတာအခြေခံအခွင့်အရေးများပြတ်သုံးခဲ့ရကြောင်းတိုင်းရင်းသားတို့၏ကိုယ်ပိုင်ဓလေ့ထုံနှံများရိုးရာယဉ်ကျေးမှုအမွေအနှစ်များကိုလက်ဆင့်ကမ်းထိန်းသိမ်းနိုင်သည့်အခွင့်အလမ်းများကိုလည်းစစ်ကောင်စီကအကြောင်းမျိုးမျိုးပြကတားဆီးပိတ်ပင်ခဲ့ကြသည်ကိုစိတ်မကောင်းဖွယ်ရာတွေ့ကြုံခံစားခဲ့ကြရကြောင်း UNG ကဖော်ပြထားသည့်2023ခုနှစ်နောက်ပိုင်းမှစတင်ပြီးမြန်မာနိုင်ငံနေရာအနှံ့အပြားရှိတိုင်းရင်းသားမဟာမိတ်တော်လှန်ရေးအင်အားစုများကအကြမ်းဖက်စစ်အုပ်စုကိုအပြင်းထန်တိုက်ခိုက်ခဲ့ရာစစ်အုပ်စုအတွင်းစိတ်ဓာတ်နှင့်အင်အားယိုစီးမှုများဖြစ်ပေါ်လာပြီးတော်လှန်ရေးအင်အားစုများဘက်မှအောင်ပွဲအလီလီရယူနိုင်ခဲ့သည်ကိုမျက်ဝါးထင်ထင်တွေ့မြင်လာကြပြီးဖြစ်ကြောင်း UNG ကဆိုသည်ထို့ကြောင့်ယနေ့ကျရောက်သည့်ကရင်နှစ်တစ်ခုနှင့်အခါသမယမှစ၍တနိုင်ငံလုံးမှတော်လန်ရေးအင်အားစုများနှင့်အတူအကြမ်းဖက်စစ်အုပ်စုကိုပြိုလဲသည့်အထိလက်တွဲညီညီတိုက်ထုတ်ကာတန်းတူညီမျှမှုနှင့်ကိုပိုင်ပြဌာန်းခွင့်အပြည့်အဝရှိသည့် Federal Democracy နိုင်ငံတော်တစ်ကိုထူထောင်ပြီးကရင်တိုင်းရင်းသားတို့၏လူမျိုးကုန်ဇာတိကုန်ကိုမြင့်တင်နိုင်ကြပါစေဟု UNG တဝန်လွှာတွင်ဖော်ပြထားသည်